ဒီနေ့ကလူငယ်လူကြီးတွေကြားထဲမှာရေပန်းစားနေတဲ့အာဆီယံပြုတ်ရည်ဆိုတာပါလေသူ့ရဲ့ကောင်းကျိုးနဲ့ဆိုးကျိုးတွေကရောပါလဲဆိုတာအခုဗီဒီယိုလေးမှာကျွန်တော်ကပြောပြပေးသွားပါမယ်အာဆီယံပြုတ်ရည်ဆိုတာဘိန်းစာရွက်ပင်ကအရွက်ရဲ့ချောင်းဆိုးပြောက်စေးရဲ့အချိုးရည်ရဲ့ရောထားတာကိုအာဆီယံပြုတ်ရည်လို့ခေါ်ကြပါတယ်ဘိန်းစာပင်ကတော့အပူပိုင်းအမြဲစိမ့်တက်တော်တွေမှာပေါရောက်လို့ရှိတဲ့အပင်တစ်မျိုးဖြစ်ပါတယ်အရှေ့တောင်အာရှဒေသတွေမှာမူလပေါရောက်တတ်တဲ့ကော်ဖီမျိုးနွယ်ဝင်လည်းဖြစ်ပါတယ်ဘိန်းစာပင်တွေကိုထိုင်းအင်ဒိုနီးရှားမလေးရှားနဲ့မြန်မာနိုင်ငံကတိုင်းရင်းသားအများစုကတိုင်းရင်းဆေးဖြစ်အသုံးပြုခဲ့ကြတာလွန်ခဲ့တဲ့16ရာစုတည်းကဖြစ်ပါတယ်ဘိန်းစာပင်ကဘိန်းလိုပဲမိန်မောစေတဲ့ဓာတ်ပါဝင်ပြီးအဆန်းတွကြစေတဲ့တတိနှမျိုးလုံးကိုပေးစွမ်းနိုင်ပါတယ်အကျိုးတရားမှုကလည်းပုံမှန်အားဖြင့်9မိနစ်မှ10မိနစ်အတွင်းစတင်ပြီး2နာရီမှ9နာရီအထိကြာမြင့်တတ်ပါတယ်ထိုင်းနဲ့မလေးရှားမှာတော့အာဆီယံပြုတ်ရည်ဟာအလုပ်ကျန်းသမားတွေကြားမှာရေပန်းစားပြီးပင်ပန်းခံနိုင်တယ်ဆိုတဲ့ယုံကြည်မှုနဲ့တောက်တုံးနေကြပါတယ်သူ့ရဲ့ကောင်းကျိုးတွေကတော့ကုန်ခန်းသွားတဲ့အားရည်တွေကိုပြန်လည်ဖြစ်တင်းနိုင်ပြီးတော့အလုပ်ပိုလုပ်နိုင်တာမျိုးပါအလုပ်ကျန်းတဲ့ကြောင့်ဖြစ်တဲ့ကြွက်သားများနာကျင်မှုတွေကိုလျှော့ပါစေတာမျိုးအကျိုးတရားမှုတွေရှိပါတယ်တချို့နေရာတွေမှာတော့ဆေးဖြတ်လိုက်တဲ့အချိန်တွေမှာဖြစ်ပေါ်လာတဲ့ဝေဒနာတွေကိုလျှော့ချဖို့ဘိန်းစာပင်အရွက်ကိုအစားထိုးအဖြစ်ကျွေးလေ့ရှိကြပါတယ်တစ်ဖက်မှာလည်းဆွဲလန်းမှုရစ်စေတဲ့အရာတွေရဲ့ထုံးစံအတိုင်းအလွန်ကျွံသုံးဆွဲမိလာတာနဲ့အမျှဘေးထွက်ဆိုးကျိုးတွေကြုံလာရမှာပါမအီမတာဖြစ်တာအော့အန်တာအသားသားကျင်စိတ်ပျောက်တာကိုယ်အလေးချိန်အလွန်အမင်းကျဆင်းတာဝမ်းချုပ်တာတွေပါကြုံရလာနိုင်ပါတယ်ပိုတိကျတဲ့ဘေးထွက်ဆိုးကျိုးတွေကတော့အသက်ရှူနှုံနှေးခြင်းတက်ခြင်းဆေးဆွဲလန်းခြင်းမူမမှန်ခြင်းတို့ပါအရန်ဆိုးရလာမယ်ဆိုရင်တော့အသက်ရှူရခက်ခဲတဲ့ဝေဒနာကိုခံစားရလာမှာဖြစ်ပြီးလေဖြတ်တာမတုံးရမနေနိုင်အောင်ဆွဲလန်းတာနဲ့စိတ်ဝေဒနာတွေကိုပါခံစားရနိုင်ပါတယ်နှလုံးခုန်နှုံးညံဆန်လာတာတွေးဖိအားတိုးလာတာတွေဖြစ်နိုင်ပြီးတော့ညဘက်အိတ်မပျော်တာနဲ့အသက်အစိတ်အသင့်တာတွေကိုလည်းဖြစ်နိုင်ပါသေးတယ်အဆိုးဆုံးခြေတွေကတော့အခက်မတင်ရင်အသက်ပါဆုံးရှုံးနိုင်တဲ့ဘေးအန္တရာယ်မျိုးပါအာဆီယံပြုတ်ရည်အကြောင်းကတော့ဒီလောက်ပါပဲဗျအခုဗီဒီယိုလေးကိုကြိုက်နဲ့တက်တယ်ဆိုရင် like and share လေးနှိပ်ပေးသွားကြပါအောင်ဗျနောက်ဗီဒီယိုတွေမှာထပ်တွေ့ကြတာပေါ့